ဘုံဆိုအမေဆုံးတော့အမေကဒီနေ့ဖြစ်ပြီးနောက်နေ့ညနေဆေးရုံပို့တယ်နောက်နေ့မနေ့အစောကြီးဆုံးသွားလုံးဝနေလို့မရဘူးဘုံစိတ်ထဲမှာအမေက62နှစ်ဆိုတဲ့အတွေးနဲ့သာကိုထိန်းရတယ်ရုတ်တရက်ပျောက်သွားတာအခုကအဲ့လိုမဟုတ်ဒီကကြီး4နှစ်ကြာနော်ကင်ဆာဖြစ်တာ2နှစ်လောက်ကတော့တက်တောင့်တက်တာ2နှစ်လောက်ကတော့ရုန်းကန်ရတယ်အဆုံးကနေ9လ10လလောက်ကတော့အကြီးအကျယ်ဒုက္ခရောက်တယ်အဲ့ဒီတည်းကမှအရက်3-40လောက်ကအလွန်ကြောက်မဲ့ဖွယ်ရကောင်းတဲ့ခန္ဓာကိုယ်ရဲ့ဒုက္ခကိုပြသွားဘဝနဲ့ရင်းပြီးတော့ကျန်တဲ့လူတွေအတွက်အကောင်းဆုံးကိုယူမယ်ဆိုလို့ရှိရင်ပေးသွားတယ်လို့တောင်ဘုံဘုံပြောခြင်းကင်ဆာဌာနမှာအလုပ်လုပ်တယ်နောက်တခါတယောက်ပြောတာကိုဘုံဘုံကကြားဘူးတယ်ကင်ဆာဝေဒနာရှင်တွေကတော်တော်နဲ့ဆုံးတာမဟုတ်ဆုံးပြီဆိုရင်လည်းဝေဒနာအလွန်ပြင်းထန်အဲ့တော့ကျန်ရကြတဲ့ပုံကိုယ်တွေပြုစုကြတဲ့အတိုင်းဝိုင်းတွေကဒီဒုက္ခကိုချစ်တဲ့ခင်တဲ့